စာရေးဆရာရုပ်ဆောင်ရွှေရီးထင်ထင်ရဲ့ပထမဆုံးဒါရိုက်တာအဖြစ်ရိုက်ကူးမယ်ရာဇဝင်ရိုင်းခဲ့သည့်ရုပ်ရှင်ဇာတ်ကားကတော့ပြပွဲအခမ်းအနားကိုရန်ကုန်မြို့မဟာစီတာသနရိပ်သာလမ်းရှိတောင်ကြီးပရိယတ်တိစာတင်တိုင်မှာပြုလုပ်ခဲ့ပါတယ်ရာဇဝင်ရိုင်းခဲ့သည့်ရုပ်ရှင်ဇာတ်ကားကိုဇလန်ဇညွန်းနဲ့ဒါရိုက်တာအဖြစ်ရွှေရီးထင်ထင်ကတာဝန်ယူရိုက်ကူးသွားမှာဖြစ်ပြီးရုပ်ဆောင်စီရဲထံအကယ်ဒမီရဲအောင်အောင်လေးစီစဉ်စောမြေအကယ်ဒမီခင်စားကြီးချုပ်အေခွန်ပန်နဲ့အခြားသောရုပ်ဆောင်များစွာပါဝင်ရုပ်ဆောင်ထားက CKKB Film Productionကနေထုတ်လို့ရိုက်ကူးมาပဲဖြစ်ပါတယ်ဒီစကားမှာပထမဆုံးဒါရိုက်တာအဖြစ်ပါဝင်ရိုက်ကူးသွားမယ်ရွှေရီးထင်ထင်ကဇလန်အကြောင်းနဲ့ရိုက်ကူးဖြစ်ပုံကိုအခုလိုပဲပြောပါတယ်ဒီစကားရွှေရီးရဲ့ဒါရိုက်တာအိမ်မက်ကိုပထမဆုံးအကောင်ထည့်ပို့ပြီးရဲ့စကားဖြစ်ပါတယ်ဇလန်မောင်ရှိတာလည်းများများပါရှိပါတယ်ဇလန်ကြီးရှိတာလည်းများရှိပါတယ်ဇညွန်ကြီးရှိတာလည်းကိုရီးတဲ့ဇလန်ကြီးကိုကိုယ်ကကိုယ်ပြီးတော့ရိုက်ကူးချင်နေတာပါဒီတော့ရွှေပုံပေါ်ခြင်းရဲ့ဇလန်းတွေကတခုဒါဆိုရင်နိုင်ရပြီဆိုရင်ဇလန်းကိုရွှေပုံပေါ်အိုးအတွက်ကိုစတင်ဆွေးနွေးရပြီဆိုရင်ဒါဒီဇလန်းအတွက်အကောင်းဆုံးဆုံးဖြစ်မှာစိတ်တည်းစိတ်ဝင်စားမှာဖြစ်ပါတယ်။ဘောင်းဆောင်တယ်ပေါ့။အများကြီးစက်ကွက်ကြီးစဉ်းစားရရရှိတယ်ဒီဇလန်းပေါ်မှာလည်းကဒီစိတ်ချင်းနဲ့ကိုကြိုက်တဲ့မှာအထောက်အပံ့ပေးနေတာအားဖြင့်ဖြစ်ဖို့ပါတယ်ခါပါတယ်ရာဇဝင်ရိုင်းခဲ့သည့်ရုပ်ရှင်ဇာတ်ကားမှာပါဝင်တရုတ်ဆောင်ကြမယ်တရုတ်ဆောင်စီရဲ့ထံအကယ်ဒမီရဲအောင်တို့ကသူတို့ပါဝင်ရှိုက်ကူးမဲ့ character တွေနဲ့ဇာတ်ကားနဲ့ပတ်သက်ပြီးသူတို့ရဲ့အမြင်ကိုအခုလိုပဲပြောပါတယ်အဓိကတော့ကျွန်တော်ဇာတ်ကလေးပေါ့ကျွန်တော်ဇာတ်လည်းဖြစ်တယ်အဲ့တော့ကျွန်တော်တခါမှမရိုက်ခဲ့ဘူးဇာတ်ကလေးလည်းဖြစ်တယ်ပြီးတော့ဇာတ်ကမှာဒီကောင်လေးကအကလုံးပဲဖြစ်တယ်ပြီးတော့သူ့ရဲ့အမြင်ရဲ့မိတွေသူရဲ့အစဉ်ဆက်ကအစားသူနဲ့အမေကိုရှင်ခွဲပေးခဲ့တဲ့ဟိုကိုသိခွဲခွဲခဲ့တယ်ပေါ့အဲသူပတ်သက်ပတ်သက်ကြောင့်အခုလုံးကလိုက်ပြီးတော့ပညာပေးတဲ့ကောင်ပညာပေးရုံနဲ့ပေါ့သူကတော်လူဆုံးဆုံးပါလို့ပေါ့ကမ္မလေးတွေကောင်လေးအဲကမ္မလေးရောကောင်လေးရအစားသူကဒီမှာတော့ဖိုတိုဂရဖာဆက်စီဖိုတိုဂရဖာတယောက်တည်းတော်ပါအလုံးစုံဒီကောင်မလေးဆိုရင်သူနဲ့ပတ်သက်တဲ့ကောင်မလေးဆိုရင်သူကကျူရကျူပြီးတော့သူကမရှက်ခွဲတယ်။ Facebook ပေါ်တယ်သူနဲ့ဆက်ဖြစ်တဲ့ကိစ္စကိုဒီနေ့ပုံမှန်ပြီးတော့အဲ့လိုဒီကမှအဲ့လိုမျိုးပဲနောက်တော့သူ့အမိနဲ့သူ့အဖေနဲ့ကိုယ်ရောင်ချားတာလောက်လောက်ဆုံးပြီးနေတယ်နော်။ဒါကြောင့်ပါလေ။အဲ့အောင်လေးပေါ့။အောင်လေးဆိုတော့သူကဒီကထဲမှာပါတာကဟိုမော်ဒယ်ဂိမ်းပေါ့။အဲဒီကောင်အောင်လေသူကသူ့အမိနဲ့အဖေနဲ့ကိုယ်ရရတော့ဒီကောင်အောင်လေအချက်ခွဲတာဒီစင်စက်ကသူ့ရဲ့ရိုးရိုးစင်စက်ကပတ်သက်ပြီးတော့အချက်ခွဲတဲ့ခါအဲ့လိုကျွန်တော်ဒီမငယ်ရွှေထင်တယ်နော်ဒီတူကူလေးတွေကစလုပ်ပြီးလိုက်တာတော့ဒီကောင်အတိုင်းမရှိမှကျွန်တော်နဲ့ဆိုင်တာကုသင်းရဖိနစ်ဆိုင်တဲ့ချစ်သူလိုရှိသည်ဆိုတဲ့ဗီဒီယိုဇာတ်ကားပေါ့တော့ကျွန်တော်ရစီရတဲ့ရဲ့ရေးတဲ့နောက်တစ်ခါဘယ်တော့ကုသင်းရမယ်ဆက်ရိုက်တယ်လင်းဖွဲ့ပြီမဲ့ကျွန်တော်ရနေတွေးမြမရေးချင်တယ်ဗီဒီယိုနဲ့ကားကျွန်တော်ရိုက်ပြီနောက်တစ်ခါအခုလက်ရှိ MRTV ကိုကနေကုန်းနေပြတာနေဇာတ်လမ်းတွေပေါ့မန်ဆူရဲ့ဇာတ်လမ်းကုသင်းရဖိနစ်ဆိုရိုက်အဲ့ဒါလည်းသူတွင်းနေပါတယ်အဲ့ဒီမှာလည်းသူဝတ္ထုဆိုင်ရောနောက်တစ်ခါတော့ရက်ကူပေါက်ရိုက်တဲ့ရှီချာဖူးတဲ့MRD ဖိုးရပဲဇာတ်လမ်းတွေပါအဲ့ဒါလည်းပြီးတော့အဲ့ဒါလေးကိုကျွန်တော်ရှေ့မှာ MRD ရဲ့အနုပညာလေးနဲ့ကျွန်တော်ဆက်တိုးဆောင်ထားတာရှိပါတယ် Trader အနေနဲ့ရတာကျွန်တော်လုံးချိန်ပေါ့အဲ့တော့ကျွန်တော်တို့တိုးဆောင်လေးဆိုတာလည်းအတိတ်ကနေကျွန်တော်တို့အကောင့်တွေဖြစ်သွားကြတာပေါ့နော်အဖြစ်ဖြစ် experience page တွေယူပြီးတော့ Trader ဆိုတဲ့ Trader ဒီကနေအဖြစ်ဖြစ် main Trader home ဖြစ်သွားတာပေါ့ဘယ်တော့စတဲ့အချိန်ကတော့မတူကြဘူးရာဇဝင်ရိုင်းခဲ့သည့်ရုပ်ရှင်ဇာတ်ကားဟာမိဘမြတ်တာငတ်မွတ်တဲ့ကောင်းလေးတဦးရဲ့အကြောင်းကိုတရုတ်ဖော်ထားတာဖြစ်ပြီးဒီဇာတ်ကားကိုစက်တင်ဘာလအတွင်းစတင်ရိုက်ကူးသွားမှာဖြစ်တယ်လို့သိရပါဗျ။